ဒီတစ်ပတ်ရဲ့ vlog စီစဉ်မှာတော့နော်သင်ဖွေးကဘယ်လိုစိတ်ဝင်စားစရာအကြောင်းတွေကိုတင်ဆက်ထားလဲဆိုတာကိုတူတူကြည့်ရအောင်ပါရှင်လာပါသင်း vlog season လေးကနေကြိုဆိုလိုက်ပါတယ်ဒီနေ့ဒီစင်တင်ဆက်သွားပြီးမဲ့အကြောင်းအရာကဒီစင်တို့နောက်ဆုံးမျိုးဆက်ဖြစ်တဲ့ဒီ generation Z ရဲ့အမှုအကျင့်တွေသူတို့ရဲ့လုပ်ပုံကိုင်ပုံတွေနဲ့နောက်ဆုံးသူတို့ရဲ့အားပါချက်တွေကိုဒီစင်ကတင်ဆက်သွားပြီးမှာဖြစ်ပါတယ် Business Insider ရဲ့ပြောကြားချက်အရ6946ခုနှစ်ကနေ6964ခုနှစ်ထိမွေးဖွားတဲ့သူတွေကို baby boomers လို့ခေါ်ကြပါတယ်အဲ့ဒါပြင်6965ကနေ6980ခုနှစ်ထိမွေးဖွားတဲ့သူတွေကိုတော့ generation X လို့ခေါ်ကြပါတယ်။အဲ့ဒါပြင်6981ခုနှစ်ကနေ6995ခုနှစ်ထိမွေးဖွားတဲ့သူတွေကိုတော့ generation Y လို့ခေါ်ကြပါတယ်။အဲ့ဒါပြင်ဒီစတို့နောက်ဆုံးမျိုးဆက်ဖြစ်တဲ့ဒီ generation Z လို့ခေါ်တဲ့ဒီ centennials တွေက6996ခုနှစ်နောက်ပိုင်းကနေမွေးဖွားတဲ့သူတွေဖြစ်ပါတယ်။ဒီ generation Z တွေရဲ့အတွင်ပြင်မှုအကျင့်တွေကိုပြောပြရမယ်ဆိုရင်ဒီ generation Z တွေကသူတို့ရဲ့ life တော်တော်များများကဒီ digital ပေါ်မှာပဲကုန်ဆုံးတာများပါတယ်။အဲ့ဒါပြင်သူတို့ကဒီ real life streaming လို့ပြောတယ်ဒီအချိန်နဲ့တပြေးညီတင်ဆက်တဲ့အရာတွေကိုပို့ပြီးတော့သဘောကျလာပါတယ်။အထူးသဖြင့်ဒီ Facebook live တွေ Instagram live နဲ့ဒီ Snapchat Twitter တွေကိုအသုံးပြုရကြိုက်ပြီးတော့ဒီတိုင်း post တစ်ခုတင်တာကို response လုပ်မဲ့အစားဒီအချိန်နဲ့တပြေးညီတင်ဆက်နေတဲ့ live streaming တွေကိုသူကပို့ပြီးတော့သဘောကျပါတယ်။အဲ့ဒါအပြင်ဒီ generation Z တွေရဲ့အာရုံစူးစမ်းမှုက8စက္ကန့်လောက်ပဲရှိတဲ့အတွက်ကြောင့်မို့ကိုကအကြောင်းအရာတစ်ခုကိုပြောမယ်ဆိုရင်8စက္ကန့်အတွင်းတူတူနဲ့လုံရင်းကိုပြောတဲ့အခါမှာဆိုသူတို့ရဲ့ဆုပ်ယူအားကမြန်ပြီးတော့သူတို့ရဲ့ response လုပ်တဲ့အချိန်လည်းအရန်ကိုမြန်ပါတယ်။ဒါကဒီ generation Z တွေရဲ့အမှုအကျင့်တွေဖြစ်ပါတယ်။အဲ့ဒါပြင်ဒီ generation Z တွေရဲ့အားသာချက်ကသူတို့ကဒီ digital platform မှာအရန်ကိုထူးချွန်ကြပါတယ်သူတို့ကနိုင်ငံတကာ celebrities တွေဖြစ်တဲ့ BTS, EXO နဲ့ဒီ K-pop တွေကိုသူတို့ကနိုင်ငံတကာမှာဒီ Twitter မှာ trend ဖြစ်လာအောင်အဲ့ဒါပြင်ဒီ Instagram မှာ trend ဖြစ်လာအောင်သူတို့က campaign တွေအများကြီးလုပ်ခဲ့ပူးတဲ့သူတွေဖြစ်ပါတယ်သူတို့ကနိုင်ငံတကာ campaign တွေအများကြီးလုပ်ပြီးသားဖြစ်တာမို့လို့ဒီခုဖြစ်နေတဲ့လက်ရှိအချိန်တွေမှာအကယ်၍ digital campaign တခုလုပ်ချင်တယ်ဆိုရင်တို့ပေါ့အများကြီးမိခိုးလို့ရပါတယ်။အဲ့ဒါပြင်ဒီစင်တို့အခုလက်တလုံးမှာဖြစ်လာတဲ့ဒီ O2 ပြီးတော့ကိုယ့်အိမ်မှာရှိတဲ့တံပန်းလေးကိုထုပြီးတော့စနားပြတဲ့အကြောင်းအရာတွေကိုတွေ့လာချမယ်လို့ဒီစင်ယုံကြည်ပါတယ်ဒါကလည်းကျွန်တော်တို့ဒီ social media ပေါ်မှာတယောက်နဲ့တယောက်သတင်းစကားဖြန့်ကျက်ပြီးတော့ဒီရန်ကုန်တစ်မြို့လုံးရန်ကုန်တိုင်းလုံးဒီလိုမျိုးပါဝင်လာတဲ့ခြေဖြစ်လာတဲ့အခြေအနေတွေကိုကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်။ဒါကဒီ social media အထူးသဖြင့် Facebook မှာတယောက်နဲ့တယောက်လက်ဆင့်ကမ်းရတဲ့အတွက်ကြောင့်မို့ဖြစ်ပါတယ်။အခုတော့ကျွန်တော်တို့ဒီ Twitter မှာလည်းကဘာတလွားတိလာတဲ့ movement လေးတခုရှိပါတယ်။အဲ့ဒါကတော့ civil disobedient movement ဖြစ်ပါတယ်။ဒီစင်ဒီဗီဒီယိုရိုက်ကူနေတဲ့အချိန်မှာဆိုရင်ဒီ Twitter မှာဒီ Civil Disobedient Movement တွေ tweet ပေါင်းတန်းကျော်သွားပြီဖြစ်ပါတယ်။ဒါတွေအားလုံးကလည်းဒီ Generation Z ရဲ့အကူအညီကြောင့်လည်းပြောလို့ရတယ်။ဘာလို့လဲဆိုတော့ဒီ campaign တွေ worldwide ဖြစ်လာအောင် trend လုပ်တဲ့အတွေ့အကြုံတို့မှာရှိပြီးသားဖြစ်လို့ဖြစ်ပါတယ်။ဒါတွေကဒီမျိုးဆက် Generation Z ရဲ့အားသာချက်တွေဖြစ်ပါတယ်။အဲ့ဒါပြင်ဒီ Generation Z တွေကတိုက်ပွဲတွေနဲ့မစိမ့်ပါဘူး။အဲ့လိုပြောလို့အရင်ကြီးမထူးဆန်းတော့ပါနဲ့။ဘာလို့လဲဆိုတော့ဒီ Mobile LegendBang Bang ဆိုတဲ့ဒီ game ကဒီမြန်မာနိုင်ငံမှာဆိုရင်မြို့ပြကနေဟိုတောကျုံအောင်ကြားမှာရှိတဲ့လူငယ်တွေကအစအကုန်လုံးစော်ပါတယ်။အဲ့ဒီတိုက်ပွဲတွေမှာဆိုရင်တစဉ်တို့ဒီ rank တစ်ခုကိုတက်ဝါဖို့အတွက်စိန်ခေါ်မှုပေါင်းများစွာကိုကစားပြီးမှအဲ့ rank တွေအချင်းချင်းတက်ဝါရတဲ့အတွက်ကြောင့်မို့ဒီမတူညီတဲ့စိန်ခေါ်မှုတွေတော်တော်များများနဲ့ဒီပွဲတွေကိုအောင်နိုင်အောင်ဘယ်လိုစောင့်ရမလဲဆိုတာကိုဒီလူငယ်တွေတော်တော်များများကသိပြီးဖြစ်ပါတယ်။အဲ့ဒါပြင်ဒီစင်တို့ဒီ Mobile Legends Bang Bang မှာ lobby တခုရှိပါတယ်။အဲ့ဒီ lobby မှာတငယ်ချင်းတွေအကုန်လုံးစုပြီးတော့စကားပြောလို့ရပါတယ်။အားကြောင့်မို့အပြင်မှာဒီဘလိုပုံစံမျိုးနဲ့ဆက်သွယ်ရေး application တွေဖြတ်တောက်သွားပါစေ။ဒီ game တွေကိုဝင်ပြီးတော့ game မြတ် lobby မှာတငယ်ချင်းတွေအကုန်လုံးစုပြီးစကားပြောရတဲ့အတွက်ကြောင့်မို့အဆက်အသွယ်ပြတ်သွားဖို့မရှိပါဘူး။အဲ့ဒါပြင်ဒီ lobby သည်ဒီစင်တို့စစ်မတိုက်ခင်တငယ်ချင်းတွေစုဖို့အတွက်ထားရပေးတဲ့နေရာဖြစ်တဲ့အတွက်ကြောင့်မို့လုံးဝခိုးနှားထားလို့မရပါဘူး။အားကြောင့်ဒီ mobile legend lobby မှာဘယ်လိုစကားပြောလို့ရတယ်ဆိုတာကိုယ့်အိမ်မှာရှိ generation Z ကိုမေးကြည့်ပါသူတို့သိပါလိမ့်မယ်။ဒီနေ့သတင်းဒီ generation Z တွေရဲ့အမှုအကျင့်တွေတွင်ပြင်လက္ခဏာတွေနဲ့သူတို့ရဲ့
မျိုးဆက်အားသာချက်တွေအကြောင်းကိုပြောပြသွားတာတော့လည်းဖြစ်ပါတယ်။ဒီစဉ်တို့နောက်ပတ်မှာပြန်ဆက်တွေ့ကြမယ်နော်။ Bye bye.